တရင်ကုန်ရက်စတိုရန့်ဆိုင်ဟာအမှုပညာနဲ့သက်ဆိုင်တဲ့ခန္ဓာရီမွေးနေ့ပွဲတွေကျင်းပလေရှိတဲ့ပြည်သူ့ရင်မြင်နေရစားတောက်ဆိုင်တစ်ခုဖြစ်ပါတယ်။အခုပြုလုပ်ခဲ့တဲ့မင်္ဂလာဝတ်ဆောင်ဖက်ရှင်ရှိုးပွဲကတော့ဒီဇိုင်နာမိုးကုတ်ပုတ်ပုတ်နဲ့ပူးပေါင်းပြုလုပ်ခဲ့တာပါ။အခမ်းအနားမှုအဖြစ်အလှမဲ့ဂုံကြီးအေးကျော်ကတာဝန်ယူဆောင်ရွက်ပေးခဲ့ပြီးအမှုပညာရှင်တွေတက်ရောက်ခဲ့ကြပါတယ်။ဒီဇိုင်နာမိုးကုတ်ပုတ်ပုတ်ကတော့တနစ်ကိုဖက်ရှင်ပွဲတွေဆယ်ပွဲနီးပါးကျင်းပနေတဲ့ဒီဇိုင်နာတစ်ယောက်ဖြစ်ပြီးဒီပွဲနဲ့ပတ်သက်လို့သူ့ရဲ့စိတ်ကူးတွေကိုလည်းအခုလိုပြောပြခဲ့ပါတယ်။ဒီအကောင်ရက်စတောင့်မှာညနေစာအင်ဂျင်နာလေးလာစားရင်းနဲ့အောက်တိုးကိုထွက်မိတဲ့အချိန်မှာအော်ဒီပြည်သူရှင်မြင်းနဲ့ချမ်းစီယိုလေးတစ်ခုပဲခြားတာပြည်သူရှင်မြင်းရှုခင်းနဲ့တရောင်းလာပါတဲ့ပတ်ဝန်းကျင် atmosphere လေးရှိနေတာလို့ပွဲလောက်ကအသိကောင်းမှာပဲလို့စိတ်ကူးရင်ခဲ့ပါတယ်။အဲဒီအချိန်မှာတိုက်ဆိုင်ဆောင်နဲ့ပဲဒီဆိုင်ကလည်းကိုတကယ်မိသားစုလိုရင်းနှီးတဲ့သမီးတွေဖွင့်ထားတဲ့ဆိုင်ဖြစ်တဲ့အတွက်ဟောသူတို့ကိုကြီးတောင်းပါတယ်သမီးကြီးဒီလိုပဲအမပွဲလုပ်ချင်တယ်။ဟာသမီးတို့လည်းဆိုင်မှုမွဲလောက်အောင်မှာအတော်ပဲပေါ့နော်။အဲ့နေရာတော့တို့အဲ့ချိန်မှာပဲဟောယရနာလေးကလည်း collection အစ်စ်တွေရှိတယ်ဆိုတော့စာအနမ်းမွန်လည်းပြောတော့တို့ကိုကြီးပွဲလေးအတူတူလုပ်ကြဖို့စိတ်ကူးရပါတယ်။အဲ့ချိန်မှာတော့ကတင်ဆက်မှုတွေပါတယ်အားလုံးအတွက်လိုအပ်တယ်ဆိုတော့တို့အလုပ်လုပ်နေကြတဲ့ Eternal Flora အနီဒီလာတို့ဂျန်နဲ့ဒီ Station ကိုမင်းခန့်ကျော်တို့ DJ ကိုဗီတာတို့ဒီ Sound Lighting ကိုထူအားလုံးပေါ့နော်။ဒီဆက်ရဆက်ဆက်ရအတူတူလုပ်နေတဲ့စီးပွားဘက်တွေပေါ့အချင်းချင်းတွေပေါ့နော်အဲ့တော့ကုညီတောင်းပြီးတော့အားလုံးကမြင်တာနဲ့ဝိုင်းခုပေးကြလို့ဒီပွဲလေးဖြစ်လာတော့ဖက်ရှင်ကိုချစ်မြတ်လို့သူတွေအနေနဲ့ကိုဝိုင်းစတိုင်ကိုမွေးမြူပြီးယုံကြည်မှုအပြည့်နဲ့ဘဝကိုရှောက်လန်းချဖို့လေမိုးကုတ်ပုတ်ပုတ်ကတိုက်တွန်းခဲ့ပါတယ်2013ခုနှစ်အတွက် Miss International မြန်မာဆုရခဲ့တဲ့အလမဲ့ဂုံကြီးအေးကျော်ကလည်းအခုတလောပွဲတွေမှာအခမ်းအနားမှုဖြစ်ပါဝင်ဆောင်ရွက်နေတာတွေရှိတယ်လို့တောက်ရှိုးစီစဉ်နေပြုလုပ်ဖို့လည်းရှိနေသူပါဂုံကြီးနေနဲ့အစီအစဉ်တင်ရသူဖြစ်နေအဓိကရည်တည်ဖို့ပဲရှိပါတယ်ပြီးတော့ကျွန်တော်တို့တောက်ရှိုး host တွေလုပ်မယ်တောက်ရှိုးဆက်ကတော့မျိုး TV အစီအစဉ်တင်ဆက်မယ်ပေါ့နော်ပြီးတော့အခု presenter လည်းအဓိကကောင်းကောင်းလုပ်ဖြစ်နေရင် English ပွဲတွေရောမြန်မာလိုပွဲတွေရောအဲ့ဒါကတော့ကိုကြီးကုမ္ပဏီမှာ in-house training လုပ်ပါတယ်။ကုမ္ပဏီ staff တွေကိုစမတ်တက်ကြနေပြီးထိုင်နေပြီးရိုးရိုးအများကြီးမှစကားချပြောနေတယ်။ပြီးတော့ customer service ကိုပုံပေးနေတယ် customer approach တွေပါတယ်ကောင်းကောင်း in-house training ပေးနေပါတယ်ဆိုတော့အဓိက TV radio announcer ပြီးတော့ station မှာ presenter event ရဲ့ host တွေပြီးတော့အဲ့ဒါကတော့ in-house training လုပ်ပေးကောင်းတယ်ပေါ့နော်။အဲ့တော့ personal grooming တွေကိုအဓိကဆက်လက်ပြီးတော့သင်ကြားပေးကောင်းပေးကြတာပြီးတော့ mentor တွေကောင်းတဲ့ service တွေလည်းတောင်းတယ်ပါဒီ fashion ပွဲမှာအဓိက model အဖြစ်ပါဝင်ခဲ့တဲ့တန်နာလှိုင်ကလည်းသူ့အတွေ့အကြုံနဲ့ခန်းစားချက်တွေကိုအခုလိုပြောပြခဲ့ပါတယ်။အာမတော့ပဲပွဲမှာဆိုကိုရှောက်နေရလို့ရှိရင်ကိုဝင့်နေရလို့ရှိရင်ကျေနပ်နေတာပဲအဲ့တော့ဘာပဲဝင့်ရဝင့်ရဘယ်နေရာမှာပဲရှောက်ပါရှောက်ပါသူများတွေလိုကြီးများပြီးတော့ဟိုနေရာမှာဒီနေရာမှာမရှိပါဘူးဒါပေမဲ့အဒီပေါက်တို့ဇာတို့ကတိချာအကိုတတ်မှတ်တဲ့နေရာပြီးပြီးတော့ထားပေးတဲ့အတွက်လည်းအမဟိုဝတ်တာပြီးတော့ပြောနေပါတယ်အဲ့တော့ဘယ်နေရာမှာပြုလို့ချောက်ချောက်အမပြောနေတာပေါ့